ကျွန်တော်မျိုးသမီးဆိုတာဒါဒီလိုမျိုးရက်တင်နေဆိုတာသူ့ပြရလဲအများကြီးပါတာဗောလေဘာလို့ဆိုတော့ तू อ่ะအားပေးအားယူလဲရှိတယ် तू อ่ะအနောက်ကနေတိုးပေးတာလည်းအများကြီးရှိတယ်ဗောနော်ဒါတွေလည်းလိုတယ်လေကျွန်တော်ပွဲတိုင်းကိုလိုက်တယ်ဗောနော်လိုက်ကြည့်တယ်နောက်ပိုင်းရလို့မသိကျွန်တော်မျိုးသမီးပါတော့မှကျွန်တော်မှပူကြောက်လာတယ်ဘာဘူးအဲ့လိုမျိုးပူတော့အားရှိတယ်အဲ့လိုမျိုးပုံစားအဲ့လိုမျိုးပုံစားဖြစ်နေကျွန်တော်ဆိုတွားတဲ့နေရာမှာကျွန်တော်မျိုးသမီးပါရင်ကျွန်တော်ပူတော့အားရှိတယ်လို့ပဲအဲ့လိုဖြစ်ပါတယ်အရင်တော့သူပါလို့ရှိကိုကမကစားပြောဘူးတခုဖြစ်သူစိတ်မကောင်းပါအဲ့လိုမျိုးတွေးတယ်နောက်ပိုင်းအဲ့လိုမဟုတ်တော့သူပါလို့ရှိကိုတော့ပူပြီးတော့အားရှိနေအဲ့လိုပြောင်းပြရေးပြန်ဖြစ်သွားတဲ့ပုံစားပါကျွန်တော်ကဟိုအရင်ပိုးစားပါတော့ကြောက်လဲအများကြီးမတက်ရဘူးလေတိတ်ပြီးနားမလဲတော့ကိုခအားနဲ့ပတ်သက်တဲ့ဥစ္စာတွေပါတော့ဒီအားစေးတို့ကြာမရေးတွေဟုတ်တယ်အဲ့ဒါလေးတွေဟိုကစားလို့ရှိဘာဖြစ်အားစေးပါတော့ဘယ်မှာခဏကူဘာတိခိုက်တာလဲအဲ့ဒါလေးတွေပါတော့လိုအပ်ချက်လေးတွေတော့အမျိုးသမီးပဲရတော့ဖြစ်စီပြေးတယ်ဟိုခါရအားစေးတောက်မဲ့ချိန်တို့တခါရစေးကူတမှုချိန်ပါတော့အဲ့ဒါလေးနေမကောင်းဖြစ်ခဲ့လို့ရှိအဲ့ဒါလေးလုတ်ပေးတာပါတော့အဲ့ကြောင့်အရင်ကျေးဇူးတည်တယ်ကျွန်တော်ကိုယ်တိုင်ကတော့အဲ့ဒါတွေလှုပ်တော့လှုပ်တယ်ဒါပေမဲ့ကျွန်တော်တို့ကအရာကြီးခေါင်းထဲမှာမထည့်ဘူးနော်ရောက်ကြပဲဖြစ်ချင်တာဖြစ်ဟိုခါနိုင်ရှိတဲ့ပါညာအဲ့လိုမျိုးတွေများတော့ဘောနော်ဒါပေမဲ့အဲ့ဒါတော့လည်းနိုင်ငံပြန်ရတာကျွန်တော်ဒါကစကားပြောတာစကားပြောလာတယ်ဟုတ်တယ်အဲ့ကြောင့်ကျွန်တော်မျိုးမျိုးကျေးဇူးတင်တာဆိုတာအဲ့ဒါပေါ့နော်ဒါလည်းကကျွန်တော်ကပြောစုမတားဘူးဆိုတော့သူ့ကိုရှေ့မှာလှူလိုက်ပြောလိုက်ပါလေကတော့တင်ပြီးတာပေါ့ဟုတ်တယ်ဟုတ်တယ်အဲ့ဒါတွေပါတယ်အများကြီးပါဘောနော်ဒါကျွန်တော်ပြောပြတန်းတဲ့အရာတွေလည်းရှိနေပါတယ်ဟုတ်ဒီကကိုကဘာလဲရေးပါလေလို့ကိုတတ်မှတ်ထားတယ်ဒါအရေးပါတယ်ဆိုတော့ဒါဟိုဥစားကျွန်တော်နဲ့တူတူပါပဲကျွန်တော်မျိုးသမီးဆိုတာဒါကျွန်တော်လည်းထိုးဒီလိုမျိုးရက်တင်နေဆိုတာဒါသူ့ပြရလည်းအများကြီးပါတယ်ဗောလေဘာလို့ဆိုတော့ तू อ่ะအားပေးအားယူလည်းရှိတယ် तू อ่ะအနောက်ကနေတိုးပေးတာလည်းအများကြီးရှိတယ်ဗောနော်ဒါတွေလည်းလိုတယ်လေတချို့ကစားသမားတွေကကျွန်တော်တိရသလောက်ဟိုအိမ်နောက်ဟိုအိမ်နောက်ပြုတ်လိုက်ပြီဆိုမကစားတာများတယ်လေမျိုးသမီးကမပေးကစားတာတော့ပါရောညာရောအဲ့ဒါတွေလည်းကြာဘူးရှိနာဝရှိတာပေါ့နော်ကျွန်တော်တို့ကကျွန်တော်ကတော့အဲ့ဒါတွေတော့မရှိဘူးကျွန်တော်မျိုးသမီးတော့ကျွန်တော်အားပေးသည်ခါရကျွန်တော်ကအားငယ်နေဟိုနည်းနည်းကြောက်တာတော့ပါတော့ရှိတယ်ဒါမဲ့ကျွန်တော်မျိုးသမီးကကျွန်တော်ပြောတယ်ကိုလုံနေကြအလုပ်ရတာပါကြောက်ကြရှိလဲထိုးဆိုပြီးတော့ကျွန်တော်ကတော့အားပေးသည်တယ်ခါလိုက်ရကျွန်တော်ပွဲတိုင်းကိုလိုက်တယ်ပေါ့နော်လိုက်ကြည့်တယ်ကျွန်တော်ကတချို့လူဆိုဟိုကစားလို့ရှိရင်မျိုးသမီးတွေပါတယ်ကြည့်လို့တိမ်ခေါ်ရတာရှိတယ်လေကျွန်တော်ကတော့အဲ့လိုမဟုတ်ဘူးကျွန်တော်ကနောက်ပိုင်းရလို့မသိကျွန်တော်မျိုးသမီးပါတော့မှကျွန်တော်ကပူကြောက်လာတယ်ဘာဖြစ်လို့အဲ့လိုမျိုးပူတော့အားရှိတယ်အဲ့လိုမျိုးပုံစားအဲ့လိုမျိုးပုံစားဖြစ်နေကျွန်တော်ဆိုတွားတဲ့နေရာမှာကျွန်တော်မျိုးသမီးပါရင်ကျွန်တော်ပူတော့အားရှိတယ်လို့ပဲအဲ့လိုဖြစ်ပါတယ်အရင်တော့သူပါလို့ရှိကိုကမကစားပြောဘူးတခုဖြစ်သူစိတ်မကောင်းပါအဲ့လိုမျိုးတွေးတယ်နောက်ပိုင်းအဲ့လိုမဟုတ်တော့အခုကျွန်တော်ပါလို့လဲဆိုကိုအားနေကိုအားနေလို့ရှိရင်ကိုကြောက်လို့ပါလို့ရှိလို့ရှိကိုရီဖွေးစရာရှိတယ်ပေါ့နော်အခုသူပါလို့ရှိကိုတော့ပို့ပြီးတော့အားရှိနေအဲ့လိုပြောင်းပြရေးပြန်ဖြစ်သွားတဲ့ပုံစံပေါ့နော်မှန်မှထိုးရဲပွဲရောအမလိုက်ကြည့်လားလိုက်လို့မရဘူးပါလို့လဲဆိုတော့အဲ့မှာအရင်စီးမြစ်စီကကြည့်တယ်ပေါ့နော်ကိုကိုရဲ့ပြိုင်ပွဲအခုလူလူအစအရင်တတ်မှတ်ထားနေဟုတ်တယ်သူကရေဂျစ်ဆယ်လွတ်တာပဲဟုတ်တယ်ပြီးတော့အရင်စီကကြည့်တယ်နည်းနည်းဖောင်းလို့မရပါဘူးနော်ဖောင်းတာတို့ပါလို့ရှိလို့ရှိနောက်အေးကြာတိရတယ်တော့ဗောနော်။နောက်ဦးသာမခေါ်တော့ဗောနော်။ဘွဲဦးမထည့်ပြီးတာလို့အဲ့လိုတော့ကြာတိရတယ်ဗော။အဲ့လက်ရှိကတော့ကျွန်တော်ရဲ့ဦးသာဗောနော်မိသားစုကတော့ကျွန်တော်ရဲ့ကလေးနှစ်ယောက်ကျွန်တော်သမီးလေးပဲမိန်းကလေးနှစ်ယောက်လို့ပါပဲ။ဟုတ်အခုချိန်တော့ဟိုကျွန်တော်သမီးအကြီးတရားတော့ကျောင်းနေတာဗောနော်။အခု KG တက်တာဗော။အငယ်ကတော့တနည်းကျော်လေးပဲရှိသေးတယ်။အဲ့မျိုးသမီးနဲ့ကျွန်တော်နဲ့ကလေးနဲ့ကတော့ဒီလိုပဲ။ကိုလုံငါတော့ဘာမှထွေထွေထူရှိပါဘူးဒီအားကစားနဲ့ပဲလှုပ်တယ်ဆိုတော့ဒီအားကစားကိုပဲကျွန်တော်တို့ကလှုပ်တယ်လက်ရှိတော့ဒီတဲ့မီဝမ်ကြောင့်ဆိုဒီအားကစားပေါ့နော်ဒီလက်ဝိကိုဒီအားကစားနဲ့ပဲဝန်စားလှုပ်တာလှုပ်ဖြစ်တာပေါ့ကျွန်တော်ကဟိုကောင်းကောင်းနဲ့လည်းဟိုကြော်ကြော်လေးရိုက်တာရှိတယ်နော်ဟာလာလက်ပြတာလေးပြောလို့ပါအဲ့ဒါတော့ဟိုအပျော်သဘောပါပဲကိုလေးညီကိုလေးတငယ်ချင်းတွေဆုပ်တော့လေငါ့ကိုကူညီပါဝါဝါပါညာပေါ့နော်အဲ့လိုမျိုးတွေလို့ဝါးဝါးငါတို့တူတူကြကြပါနဲ့အဲ့ဒါနဲ့ကျွန်တော်ကလည်းဘာစိတ်ကူးပေါ့လဲကျွန်တော်ကလည်းအော်အဲ့ဒါလည်းကောင်းတယ်လို့ပဲလေအဓိကကောင်းတယ်လို့လို့ပဲဆိုတော့ကျွန်တော်ကအကုန်လုံးစံဟုတ်တယ်အဲ့ကာရစဉ်းစားတော့ဘောနအဲ့လိုလက်ဝိအဲ့လိုအားကစားနဲ့ပတ်သက်ခက်ကြကြတကယ်ဖြစ်ရမှာသူဘဝလေးတွေအေးအဲ့လိုမျိုးလေးတွေရချီတော့ဘောနအဲ့ဒါလေးရှိတယ်ကိုစိုးရုံမင်းသားဖြစ်ပြီပါပြောတာနော်လူတော်မားနေလူတော်မားနေအဲ့လိုဖြစ်နေ
တို့ရောကလကောင်ဝမ်းမာဘူးသူမျိုးစင်နေမျိုးရှိတာဟုတ်ရှိတယ်ကျွန်တော်လည်းဥမာလာမယ့်နေ့ကျရင်ကျွန်တော်လည်းချိတ်ဆက်နေဥမာဆိုကြပါဆိုကျွန်တော်ရဲ့အခုကျွန်တော်တို့ချိတ်ပြီးနေကျွန်တော်ညီလေးဖြူဝေဖြူဝေဆိုရတဲ့အခုချိတ်ပြီးကျွန်တော်မေးပါတယ်အညီအကိုနဲ့တို့ရွာကလာပဲကစားသမားကိုထည့်ပေးမလဲထည့်မလဲသွေးမလဲအဲ့ဒါသူနဲ့ကျွန်တော်အမြဲတိုင်ပင်ရှိတာဟုတ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ1ကိုရောက်လဲဆိုရတဲ့ကျွန်တော်တို့ညီလေးဖြူဝေကြောက်လဲအများကြီးပြောလို့ရတယ်ဗောနော်သူခေါ်ပါကိုဖြူဝေကြောက်အဲ့ဒါဘွားမှလည်းအခုသူနဲ့အလုတ်ဖြစ်ပြီဆိုတော့လေနောက်မျိုးဆက်တဲ့တရားသူ့ပဲပြောတယ်ဟိုထည့်ရမှာဗောနော်သူတော်မှပြောသေးတယ်အခုတို့ရွာကလေးတွေပဲကစားသမားကိုရပြီလဲလာမယ့်နေ့တနေ့နေ့ဆိုတော့ရလောက်ပါဗောရတဲ့ခါကျကျွန်တော်ထဲမှာပါကျွန်တော်လဲကိုကစားသမားတွေကိုဒီနေရာရောက်အောင်အဓိကကိုရဲ့အိမ်မဲပါပဲဆိုပြီးတော့ကျွန်တော်ပြောဖြစ်တာဗောနော်ဟုတ်အာပိနေပိသားကိုကျွန်တော်အားကျေးဇူးတင်တယ်ကျွန်တော်လဲပျော်ရွှင်တယ်လို့ပိသားလဲပျော်စေချင်တာဗောနော်ဘာလို့လဲဆိုတော့ကျွန်တော်အခုနာမည်နည်းနည်းလေးဟိုစာအောင်မြင်မှုလမ်းကြောင်းပေါ်မှာကျွန်တော်စားရောက်နေအတွက်ကျွန်တော်ကိုတားပျော်ရွှင်မိတယ်ပြီးတော့ကျွန်တော်အားပေးနေကြလဲမိဘညီကိုပိသားအားလို့လဲသူတို့လဲပျော်ရွှင်တာဗောနော်ကျွန်တော်လဲထတ်တူပါပဲအဲ့ကြောင့်သူတို့ရဲ့သူတို့လည်းကျွန်တော်ကျေးဇူးသူတို့အားပေးနေလို့ပဲကျွန်တော်ဒီလိုမျိုးနေရာမျိုးရောက်လာတာပေါ့နော်အဲ့ကြောင့်သူတို့ကိုကျွန်တော်အတိအမှတ်ပြုပါတယ်သူတို့ကျွန်တော်ရဲ့အလုံသားထဲမှာတော့သူတို့အမြဲရှိနေတယ်လို့ကျွန်တော်ပြောချင်ပါတယ်ပေါ့နော်ကျွန်တော်အရာအလုံးကိုကျေးဇူးတင်ပါလို့ပြောချင်တယ်ဟုတ်ကျေးဇူးပါကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ